အယုတ်သတိလေးပါလို့ရအောင်ပြပြလိုက်အယုတ်သတိလို့ချင်လို့အမေသူရှုံးရှုံးတယ်မပြောမင်္ဂလာပါ11ပြည့်တကြီးဒါတော့ကျွန်တော်ရဲ့ตาအကြီးဖုံးလဲရဟိုဘက်ကငါငယ်ပါဖုံးလင်ငါပါဟိုဒါတော့ကျွန်တော်မျိုးသမီးများတင်းချေပါလူရဲ့လို့ဖြစ်လာရင်မိသားစုဘဝလေးဆိုတာတကယ်ရှိမှလူဘဝတကယ်ပြည့်စုံတာလေနော်အဲ့တော့ကျွန်တော်ဘဝတော့မိသားစုကတော့နံပါတ်1ပေါ့အဓိကကတော့အိမ်တော်ဦးစီးတယောက်ဖြစ်ပြီးဟေးဆိုရင်တာဝန်ယူခြင်းနဲ့စိတ်ရှိရမယ်မိသားစုဘဝမှာဟိုဘယ်လိုပြောရမလဲဟိုဘာအနစ်နာမှလည်းမခံကျင်ဘူးဘာမှလည်းမလုပ်ပေးခြင်းနဲ့အဲ့တော့ဦးစီးတွေကျွန်တော်အမြင်တော့အများကြီးရှိတယ်ကျွန်တော်ပတ်ဝန်းကျင်မှာလည်းရှိတယ်ဟာမိန်းမတွေတယောက်ပြီးတယောက်ပြီးယူကလေးတယောက်ပြီးတယောက်ပြီးမွေးဘာတာဝန်မှမယူအဓိကတကယ်တမ်းကျွန်တော်ဖြစ်စေချင်တာကတော့အဲ့လိုမျိုးမဖြစ်စေချင်ဘူးဟာလာကိုတကယ်ချစ်နှစ်သက်လို့ယူပြီးပြီဟေးဆိုရင်ဘလို့အကြောင်းတရားကြီးပဲဖြစ်ဖြစ်ခွန့်လို့အနစ်နာအဆုံးရှုံးခံတယောက်နဲ့တယောက်နားလည်မှုတွေယူပြီးတော့တကယ်ကိုဟိုတာယာနဲ့မိသားစုတစုဖြစ်အောင်ဖန်တီးစေချင်တယ်အဲ့ဒါအိမ်တော်ဦးစီးတယောက်ရဲ့အဲခံယူချက်ရှိတဲ့နယ်လို့ကျွန်တော်မြင်တယ်ကျွန်တော်လည်းဒီခံယူချက်နဲ့ပဲအဲဘလို့အကြောင်းတရားတွေပဲဖြစ်ဖြစ်ဘလို့အနေထားတွေပဲဖြစ်ဖြစ်ကျွန်တော်မိသားစုကိုကျွန်တော်ဘယ်တော့မှဥမကွက်တိုင်းမဖြစ်အောင်ကျွန်တော်ကစူးစမ်းတော့မယ်အဲ့တော့ကျွန်တော်ပတ်ဝန်းကျင်ကျွန်တော်ပြည်သက်ကိုလည်းအဲ့လိုမျိုးပဲဖြစ်စေချင်တယ်ကျွန်တော်တနင်္ဂနွေပေါ့အခုလို Sunday တရက်ဆိုလို့ရှိရင်တားတွေတွေအတွက်အချိန်ပေးတာများတယ်ကျွန်တော်ဘယ်နေရာမှာပဲကားသွားရိုက်ရိုက်စနေနေ့ညကိုကားစီးလာပြီးတော့အာတားတွေနဲ့တနင်္ဂနွေနေ့ဆိုလို့ရှိရင်သူတို့သွားချင်တဲ့နေရာကြီးရှောက်သွားတာပေါ့ကဲမမဘာလေးချက်ကျွေးလဲတဲ့တားတို့အဲ့တော့မမဟိုလာမုတ်တီလောက်ကျွေးတယ်ပြီးရင်ဟိုလာသေးတိုက်တာပေါ့သေးတိုက်တာပေါ့အဓိကတော့သူတို့ပေါ့နော်အဲ့လိုဒီကျဲမာရေးနဲ့ညီညွတ်အောင်ဒီဟိုဘယ်လိုပြောမလဲအစားအသောက်ပေါ့နော်ဟင်းဘာညာမစားပေါ့အဲ့လိုဟိုဒီအသီးအနှံတက်ကလေးလည်းရအောင်အဲ့လိုအသီးသူတို့ကတိတ်ပြီးတော့ကလေးဆိုတော့ငယ်သေးခါကျအသီးရွက်တွေပဲတိတ်မစားခြင်းမစားခြင်းစားခြင်းအောင်ပေါ့နော်အဲ့လိုလေးတွေပေါ့ချက်ကျွေးရပေါ့နော်ဟုတ်တော့မမချက်တာကြိုက်လားမမချက်တဲ့ဟင်းနေကြိုက်လားအစ်ဒီရသားစားချင်လာပြီအမေအစ်ဒီရသားစားချင်လာပြီအဓိကတော့ဒီသားနှစ်ယောက်လက်ရှိအခုလိုမျိုးကျမ်းမာပြီးတော့ပညာတတ်ဒီအတ္တိတရားတွေရှိနေရတော့သူ့အမေပေါ့သူကတော့အနီးကပ်ပြုစုရတာဟုတ်အဲ့တော့ပုပ္ပစရိယမိနေဖာဆိုသလိုမိနေဖာကတော့အတိချာကျွန်တော်တို့ပြုစုဆောင်ရှောက်နေရတာပေါ့ကျမ်းမာကြီးကတော့အမြဲတမ်းကြီးဆိုင်ပါပဲဟိုဒါပေမဲ့တစ်ခါတလေကျတော့လည်းကြီးဆိုင်နေကြတာနေကျွန်တော်တို့ကြတော့ချွေးထွက်လွန်လာတော့ဟိုကျွန်တော် action တွေရရတာများတဲ့ခါကျတော့တခါလေနီပူတွေကနေဟိုအရေးထဲဝင်လိုက်တဲ့ခါမျိုးတော့ပေါ့အဲအဲ့လိုမျိုးတွေဆိုရင်တော့ဖြားတာနားတာပေါ့မမကျတော့တာတို့တိုက်တာလုံပေးတယ်မမရောပဲပေါ့ဒါပေမဲ့မမကတာတို့ဟိုနေကောင်းရင်ချောင်းဆိုးရင်စေးထုံးမှရုပ်ဝင်ပြီပပကျတော့စနေစနေရရင်အခွေဝင်ပြီမမနေရရုပ်ဝင်ပြီအခုကျတော့မမကပြောင်းလိုက်ပြီတိလာဟိုရေမမကလေအလဲကထောက်အော်လာတယ်တော်တော်ချပြီမအရွယ်ဝင်ပြီမနေ့6:15ဆိုရင်တို့ကြောင်းသွားဖို့အလန်းလေးပေးထားတယ်အချိန်လေးရအောင်ပေါ့နော်ဟိုလူကြီးတွေနှိုးဝါလွတ်အောင်လို့ဆိုအလန်းလေးပေးထားတယ်ဒီအလန်းနဲ့ထားနိုင်အောင်ထားရမယ်အဲ့အလန်းမြည်လို့ထားတဲ့သူကိုမမကအရွယ်ဝင်ပေးမယ်အဲမထားတဲ့သူကိုမဝယ်ပေးဘူးဆိုရင်တို့အဲ့လိုအဲ့ဘယ်သူရပါလဲတာအာအယုတ်ကြီးကြီးရင်ရအယုတ်တသိလို့ရဘာဖြစ်လို့တဲလေးကအယုတ်တသိလေးပါလို့ရလဲပြပြလိုက်တာအာအယုတ်တသိလို့ချင်လို့အမေသူရှုံးရှုံးတာမပြောအယုတ်တသိတာရပါဘာလဲအာကျတော့ပိုင်းလို့လာဝါလာပါတော့ဘောနော်အဲ့လေးပိုင်းလို့လုချင်အေးလေးဘာဖြစ်လို့လုချင်လဲဘာလို့လုချင်အဲ့လေးလေးပိုင်းလို့လာကြိတ်လို့ပြီးတော့လူတွေကိုတခြားအမြာပို့ရလဲအဲ့ကြိတ်လို့ยออะกูโยยะเยอะมันตาลุกขึ้นอ๋อตาเลี่ยวเตเลี่ยวบาลุกขึ้นเลย I like to be a baby daughter I like baby baby mother baby good she happy อ๋อดูပြောจินน่ะบาပြောละไงบะซักก็บะมาลุเปียนပြောละบะมาลุเปียนပြောละပြောละบะลุตา baby daughter ลุกขึ้นเลยคลีโอฉิโลคลีเมียเลยคลีนี่ก็เว้ยအဲ့ဒါလည်းကူးရတယ်ကောင်းတယ်ကောင်းတယ်ကလေးလေးတွေနေကောင်းရင်အဲကလေးလေးတွေရဲ့အမေကပျော်တယ်အဲ့တော့သူကကုသိုလ်ရတယ်ဒါမျိုးဟုတ်လားအဲ့ဒါပြောချင်တာဩကျွန်တော်တို့မိသားစုလေးကိုချစ်ပေးတဲ့ပိတ်သက်ကိုအရင်ကျေးဇူးတင်ပါတယ်ကျွန်တော်သားတွေကိုလည်းလက်ရှိတိုင်းပြည်နယ်လူမျိုးတွေအကျိုးရှိတဲ့နေရာတွေမှာအတုံးကြမဲ့ဒါကောင်းယတနာတွေဖြစ်အောင်ကျွန်တော်တို့မိဘနှစ်ပါးနေပြီးတော့ပြည့်စုံဆောင်ရှောက်ပါမယ်အဲ့တော့အရင်ချစ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်